know, Rudy, hand me the mawano, hand me the ma, me has any lady saw daru, car is low daru, lame and low daru, no, meaiba, loja. This couldn't do a jar, two or five would do. Mamma, if I would, you know, if I would do, five would do, dig up, donor. Uma cabibo, did it a town at all. Five would do, look alike, five would do long term, or five would do long term. Tale long term, you are two, I won't. I mean, I got my kind of you. To get two jar of wall, John, you're going to a jump and tie. ကျွန်တော်စီးတွေပဲသုံးနေဝင်ပြီးွားလို့ပေါ့လို့အကြောင်းပဲဒီကောင်းလေးအဲ့လိုအကြောင်းရာသီဥတုရံကြောင့်ပြန်ပြီးွားဖြစ်တယ်အဲ့လိုကြောင့်သူ့ဘာလို့အောင်လဲဆိုတော့ဒီကောင်းတက်တဘောမျိုးပေါ့နော်ခိုင်အောင်ပို့ခိုင်အောင်တောင်းတော့ပြုတ်ကြပါမှဖြစ်ဘူးတောင်းတော့ထိမကြိုးအောင်ဒီကောမဟာတော့အဲ့နီးပေါ့နော်ဒါတော့သူများလည်းတီးပြီးတဲ့လောက်လည်းချုပ်လည်းတီးပါလေမတီးသေးတဲ့လူတွေအတွက်ပေါ့ဟိုပါပေါ
ตัวเนี่ยไอ้ซูซัวไซต์เนี่ยไอ้ตั้วจ้าทุเรียนซูซัวไซต์ตู้มิดีลาวผ่อผ่อไปได้เลยตัดแท้เลยตัวแท้ละแท้ว่าไอ้ไฟอุดเปลี่ยนลองแท้ถ้าเราไปปูได้ตาดิคงไต่ทุบละปูไปแล้วหัวเบลอมันย้อมเนาะวะเนาะไอ้ตัวบอลลี่ดิวะตีไปแม้เลยหูตะชู่อาจจะรอกอดหูเด้เนี่ยหูดุลุไม่ปี้ด่าမျိုးดิสิโดยาดูตะกี้ตาดิอ่ะตะชู่ยาดูปูได้คามาเนเนลี่ย้อมตัดเด้ตัวอ่ะตู้เนี่ยตะบัวอ่ะ အဲ့တော့ဒီလိုတိုက်ရိုက်ထားတဲ့တွားကြထိုးရံနေပေါ့ဦးတွားကြထိုးရံနေနဲ့အဲ့လိုတိုက်ရိုက်ထားတယ်ဆိုတော့တောင်းတော့မယုံတော့ဘူးရာဒီဦးတို့တံခန့်နိုင်နေပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒါကျွန်တော်အတွေ့အကြုံရကျွန်တော်ပြောပြတာဟိုစက်ပစ္စည်းကတော့မပါမဖြစ်ပေါ့လက်ကြီးပဲဟိုဓာတ်တွေကော်ဘက်တွေလွှာလေးနေလို့လို့အဆင်မပြေဘူးပေါ့ရေရှည်ကြတော့ဟိုအချိန်လည်းပေးရတယ်ပေါ့နော်နောက်ကျွန်တ
ตึกอาสัยเสียไม่รู้ป่ะเนาะละจีเว้ยหัวผิดเสียไม่รู้กอบักกูลงเล่นเนี่ยไต่ตูปี้มาหมดโหอลุโลอ่ะหนองนี้ตูไต่อ่ะอาเส้นจีเลยป่ะเนาะสปีกคอนโทรลเลยได้ป่ะแล้วโหไวลีไวลีอ่ะอะดูเลดูเส้นจีเอาไปดีกว่านี่ไกลดาดิซื้อเองจะชุบไกลดาแล้วย้อนได้มาย้อนได้กูไกลดาจะเราสปีกคอนโทรลไม่ป่าว มาป่าเราตัวสปีดเชนลงมาเอากบฏิบัติไต่มาจนเราป้าป้าติดติมมัวมัวเลยแต่เด็กก็จะรอสปีดยังมีอะไรขาดเลยวอลนั่งพึ่งอะไรแต่ขาดเลยไต่เลยป่าตัวดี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 
တော်တော်အဆင်ပြေတယ်ပေါ့နော်ဒီပြင်ကတော့နောင်လူဝက်ချက်ကနောင်လူဒီပြင်မှာဟိုလွှတ်ဇက်ဒီလွှတ်ဇက်ထိုင်နာတွေပါဒါတွေကြတော့အရန်အလုတ်ဟိုမှာဖြစ်လာတဲ့အခါမျိုးကြတော့ဒါကိုယ်သဘောနဲ့ကိုယ်ပေါ့နော်ဟိုကိုယ်အလုတ်ဝင်မှုတည်ပြီးတော့ကိုယ်နဲ့ဟိုကျဘလို့အဆင်ပြေနိုင်မယ်ဒါကတော့ကိုယ်စဉ်းစားရတာပေါ့နော်အဲ့ဒီပိုင်းလေးတွေအဓိကတော့ခုနကကျွန်တော်ပြခဲ့တဲ့73မျိုးလောက်ရှိတယ်တော်တော်လေးကိုအဆင်ပြေတယ်ဟိုတစ်သားနဲ့ဟမ်းမေးလုပ်မယ်ပေါ့နော်ဝါဒနာပါတဲ့လူတွေနောက်လှုပ်လှဆဟိုအရန်လဲဟိုဖြစ်တဲ့စိတ်ပေါင်းစားတဲ့လူငယ်တွေဆိုရင်လူငယ်မှမဟုတ်ပါဘူးဘာလို့မဆိုပေါ့နိုင်ကလေးပဲကြောက်ပြီးရင်းလုံးစမ်းကြည့်မယ်ဆိုရင်ဒီလူဟာမျိုးကြီးလှုပ်ဖို့တိတ်ပြီးတော့ဟိုမစင်းစားနိုင်အောင်ခေါင်းအရန်ဟိုတိတ်တုံးရတယ်ဒါကြောင့်ကျွန်တော်တို့တစ်ဆင့်ကျွန်တော်အတွေ့အကြုံနဲ့တွားရတာပေါ့နော်ဟိုစလှုပ်တော့မယ်ဆိုရင်ကျွန်တော်တို့ဘာလေးလှုပ်ရမလဲဆိုတော့ထိုင်ကုန်လေးလှုပ်လေလေးတွေလှုပ်ထွင်းကြည့်ကောပစားကြည့်ပေါ့အဲ့လိုမျိုးလို့နောက်အိမ်လေးတွေစောက်ကြည့်တဖြည်းဖြည်းနဲ့တစ်ဆင့်နောက်လေမြန်လေးတွေလှုပ်ကြည့်ကျွန်တော်လည်းလှုပ်ပဲစလှုပ်ခဲ့ရတာလုတ်ကြည့်လုတ်ကြည့်နေတဲ့တိကက်တဘောတစ်ကိုဘလို့ယူစအဲ့ဒါတွေကသူ့အောင်အလုတ်ကပြန်တင်သွားတယ်နော်ဟိုပြီးတော့တစ်ကိုဘလို့စိတ်ရမလဲအဲခဲချောင်းပေးတာတို့အစတစ်ကြောဘလို့ယူတယ်အကုန်လုံးဟိုမှာဖြစ်သွားတယ်နောက်ပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဆိုရင်ကျွန်တော်တင့်နဲ့လုတ်တာခက်ရှားရှားပေါ့နော်ဟိုတချို့လည်းလုတ်ကြပါတယ်ဝါတူတွေပါနဲ့လုတ်ကြအများကြီးတွေ့တယ်ဒါပေမဲ့တစ်သားကြီးပဲတီးတန်းကိုလုတ်တာကြတော့တိတ်ပြီးတော့ဟိုနောက်ပိုင်းတိတ်မတွေ့ဘူးပေါ့နော်တိတ်တယ်တက်မလာဘူးအမှန်တော့ကျွန်တော်တို့နိုင်ငံအနေထားတန်တို့ဒီပြင်ပလတ်စတစ်တူနဲ့ကားလုတ်တယ်ဆူတာတဲ့တင့်နဲ့လုတ်တာကိုပို့ပြီးတော့ကျွန်တော်အားတာတယ်ဘာဖြစ်လို့ဆိုတော့တင့်မှာလုတ်ပိုင်ကုန်နေအများကြီးရှိတယ်ကျွန်တော်တို့လူသုံးကုန်အနည်းဆက်ဆုံးအများသုံးကတစ်ပဲများလာကျွန်တော်ဘဘူးလေးဘဘူးပရီဘောကတော်တော်များများတစ်ကူနိုင်ငံသားတွေနဲ့လည်းတော်တော်စိတ်ဝင်စားကြတယ်တစ်ကူ
အဲ့ဒါလေးကဟိုဘယ်လိုကျွန်တော်နိုင်ငံတာတန်ဖို့ပေါ့နော်တန်ဖို့ဆိုကျွန်တော်နိုင်ငံမှာတက်ကဟိုအဲ့လောက်တည်းမရှားပါဘူးပြောတော့လို့လေတကယ်လို့ဝယ်မယ်ဆိုနေဝယ်လွတ်တူဝယ်လို့ရတယ်နေရာတွေအများကြီးရှိတယ်ဟိုနည်းနည်းလေးအားစိုက်လိုက်ပေါ့အားစိုက်လိုက်ကျွန်တော်လည်းဒီလိုပဲလုပ်ခဲ့ရတာမေးစမ်းပြီးတော့လုပ်ခဲ့ရတော့နောက်ပြီးတင်းနဲ့လုတ်တယ်ဆိုတာကျွန်တော်ဒီစေးပိုင်းတွေပ
look to our one. Tiku Timamati on Luya, Tiku Timandi on it, Pumpo, a jam, Pulu, Chuadoraro. Uma, you told it the Lari Badu Nanganam, a jam through Wapiti. You told me Malumun in it, how Yandabo Jada. To know two the lock, Lila the lock, to know two junior Bialushin. To know a Tiku, Boo, Abido, no plastic party jarole, who Amabula, Comar, a lone hand of Poo Gone. The gate to all low, PBC behind a low jar, and Yadu or PBC in a low jar. I'm a Yishi Jaro, Yasakabo, PBC Rubal Jarly. Nishi Majaro, Tuluja, who eat handy by now, who pongs them jarra, pop, a jampora, what hooty solid, the Chenokari, the two popoli, so kindly, Hakawe, a joke, popoli, the kindly. I'm a car, a little thinner look or lean, I don't know how it can't leave a lot, knit it, wait, she don't know. How they look thinner, so on another way she don't know. I know the two the boy jar, Chenoku, two look there, PBC in a little car, car, a G, kindly one. I never go about how come I did kindly. The boy, second ball. I know General Rudolph, feed them you want. They say to him, they be your woman. Who got in a little day who appeared on Pure Amuana, who Puvido, who Tipago, Puvido, who Lucy Jen at the ball. Take a general up, Blue Pompo, Takeo Luever. Need you, I was soon to tell you, same year, take a lower. General Miadu, the never Pompo Ramia, Pavelolo.